မင်္ဂလာပါဗိုလ်ချုပ်ထွန်းမြတ်နိုင် ARD ကနေကြိုဆိုပါတယ်ကျွန်တော်တို့ ARD ကိုအင်တာဗျူးပေးတဲ့အတွက်လည်းကျေးဇူးတင်ကြောင်းပြောချင်ပါတယ်အခုကျွန်တော်တို့ပထမဆုံးမေးချင်တဲ့မေးခွန်းကတော့ဗိုလ်ချုပ်အနေနဲ့အများအားပြောခဲ့ Arrogant Dream ပေါ့နော် Arrogant အိမ်မက်ဘယ်အခြေအနေကိုရောက်နေပြီလဲဆိုတဲ့မေးခွန်းနဲ့ကျွန်တော်တို့စကြပါတယ်ကျွန်တော်တို့ပြောနေတဲ့ Arrogant Dream ကတော့တော်တော်လေးတော့ခရီးရောက်လာခဲ့ပါပြီစိန်ခေါ်မှုတွေကလည်းတပြိုင်နက်တည်းအများကြီးကိုရင်ဆိုင်နေရတဲ့အချိန်ဖြစ်တယ်ဒီစိန်ခေါ်မှုတွေကိုအများကြီးဖြစ်လာတာကိုကြည့်ချင်းအဖြစ်ကျွန်တော်တို့ဟာတော်တော်ခရီးရောက်နေပြီဆိုတာကိုသိမှတ်ပြုလို့ရပါတယ်အဲ့တော့ခရီးရောက်တယ်ဆိုရင်အဲ့ခရီးရောက်တယ်ဆိုတဲ့ဟာကိုအသေးစိတ်ပြောပြလို့ရမလားဘယ်အခြေအနေကိုရောက်နေလဲဘယ်ခရီးကိုရောက်နေတာလဲရခိုင်ပြည်သူတွေအတွက်ရခိုင်ပြည်သားတွေအတွက်ကိုမျှော်လင့်ချက်တွေကပါတယ်သူတို့အိမ်မက်တွေပါတယ်အဲ့ဒါကိုအဲ့ဒီဟာတွေကိုဗိုလ်ချုပ်တို့ကဘယ်လိုဖြည့်ဆည်းပေးမှာလဲဆိုတာလေးအသေးစိတ်သိလို့ရမလားဟုတ်ကဲ့ကျွန်တော်တို့ဒီ Arrogant Dream ကတော့တော်လန်ရေးအပိုင်းရှိမယ်တိဆောက်ရေးအပိုင်းရှိမယ်ပြီးတော့ဒီနိုင်ငံတော်လန်ရေးပြီးသွားတဲ့အချိန်မှာကျွန်တော်တို့ကတောက်လျှောက်ပေါ့ကျွန်တော်တို့ရခိုင်အမျိုးသားများရဲ့ဒီအာရခတိုင်းပြည်ကိုဒီလူကုန်တိတ်ခါရှိတဲ့လူပောင်ဖြစ်ဖို့ငြင်းချမ်းပြီးမှတရားမျှတတဲ့အားလုံးနဲ့လူသားတိုင်းနဲ့ဒီဒန်းလူရည်သူဂုံရည်သူကမ္ဘာသမိုင်းစာမျက်နှာမှာနေရာမှန်လူမှန်ဖြစ်အောင်ဆိုတဲ့ဟာခီးကအရှိကြီးပဲကျွန်တော်တို့ရဲ့လမ်းစဉ်ဆွဲထားတာအခုခီးရောက်နေပြီဆိုတာကကျွန်တော်တို့ပြည်သူတွေရဲ့စုစည်းညီညွတ်မှုတော်လှန်ရေးတိုက်ပွဲပြီးမှကြိုးစားနှိုးကြားအဲ့ဒီအခြေခံအပိုင်းမှာတော်တော်လေးခီးရောက်လာပြီဆိုတာကိုကျွန်တော်တို့ပြောချင်းဖြစ်တယ်နောက်လဲလှုပ်ရှားတွေကတော့အများကြီးရှိနေပါသေးတယ်အဲ့လိုဆိုရင်ဒီကျွန်တော်ဗိုလ်ချုပ်ကိုမေးချင်တဲ့မေးခွန်းကအခုပြည်ရင်းမှာပြည်ပမှာအထူးသဖြင့်ပြည်ပမှာဆိုရင်မီဒီယာတွေကနေပြီးတော့ဟာလာစောင့်ကြည့်သူတွေကနေပြီးရခိုင်ပြည်ရေးကိုစောင့်ကြည့်နေတဲ့သူတွေကနေပြီးတော့ပြောနေကြတာရေးနေကြတာဘာလဲဆိုတော့ရခိုင်ပြည်လွတ်မြောက်တော့မှာလားဆိုတဲ့မေးခွန်းဖြစ်ပါတယ်အဲ့ဒါကိုဗိုလ်ချုပ်ဘယ်လိုမြင်ပါတယ်လဲကျွန်တော်တို့ရခိုင်ပြည်လွတ်မြောက်တော့မှာလားဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးမှတော့အချိန်ကာလအဖြစ်မေးဖို့တော့မလွယ်ပါဘူးအချိန်ကာလအဖြစ်ပြောရတော့ခက်တယ်သို့တော့အခြေအနေအပေါ်မှာမူတည်ပြီးမှပြောလို့တော့ရတယ်ကျွန်တော်တို့ရခိုင်ပြည်ထဲမှာစစ်ရေးအရာတော့တော်တော်လေးကိုစူးစမ်းပြီးမှတိုက်ပွဲဝင်နေတယ်အခြေအနေလည်းတော်တော်ကောင်းတဲ့အနေအထားရှိပါခေါ်မှုတွေတော့သူ့နေရာနဲ့သူရှိတာပေါ့ဥမာအဖြစ်ဆိုရင်ရန်သူဘက်ကရေတပ်အင်အားကိုအဓိကအခြေပြုပြီးမှသူလည်းခုခံစစ်ဆင်နွှဲတာတို့ခုနောက်ပိုင်းဒီသူ့ရဲ့မဟာမိတ်နိုင်ငံတွေစီကနေ drone နဲ့တခြားသောနည်းပညာတွေကိုပို့ပြီးဖြစ်စွမ်းလာနိုင်တာကိုကျွန်တော်တို့တွေ့ရတယ်သို့တော်လည်းပဲဒါစစ်မြေပြင်ရဲ့လျှို့ဝှက်ချက်ကိုစီနဲ့ဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့နီးဟန်နဲ့ဆက်လက်ပြီးမှထိုးစစ်ဆင်တိုက်ခိုက်တော့ဖို့အစီအစဉ်ရှိပါတယ်ဒီကြားထဲမှာရခိုင်ဒေသတစ်ခုတည်းကိုကြည့်ပြီးမှတော့ဘယ်ဟာဘာဖြစ်မယ်ဆိုတာကိုပြောဟောလို့မရပါဘူးရခိုင်ဒေသနဲ့ဆက်ဆက်တဲ့ပတ်ဝန်းကျင်ရောမြန်မာတပြည်လုံးအတိုင်းအတာပြီးတော့ကျွန်တော်တို့ဒီအိမ်နီးချင်းနိုင်ငံများရဲ့အခြေအနေတွေကိုပါဆက်ဆက်ပြီးမှဒီအောင်မြင်မှုဆိုတာကိုဘယ်ပုံစံနဲ့အဆုံးသတ်အောင်လုပ်ရမလဲဆိုတာတွေကိုကျွန်တော်တို့အကုန်လုံးဝိုင်းဝန်းပြီးမှပူးပေါင်းဆောင်ရွက်ဖို့လိုပါတယ်အဲ့တော့ကျွန်တော်မြန်မာပြည်တစ်ခုလုံးရောအိန္ဒိယနိုင်ငံတွေရဲ့အနေအထားတွေကိုကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးကြမယ်ဆိုရင်တော့ကျွန်တော်ခေါ်သွားချင်တာကတော့1027 phase 2ပေါ့ဒုတိယပိုင်းအခြေအနေမှာအဲ့ဒီစစ်စင်ရေးမှာအေးအနေနဲ့ဗိုလ်ချုပ်တို့အနေနဲ့အခန်းကဏ္ဍဘယ်လောက်ထိပါဝင်နေသလဲဘာတွေမျှော်မှန်းထားသလဲဆိုတာလေးကျွန်တော်တို့သိချင်ပါတယ်ပါဝင်တယ်ဆိုတာကတော့မြေပြင်မှာပါဝင်တဲ့ပုံစံရှိမယ်အချိန်ကိုက်လှုပ်ရှားတဲ့အချိန်မှာကိုယူထားတဲ့အခန်းကဏ္ဍအလိုက်လှုပ်ဆောင်သွားတဲ့အနေအထားတွေလည်းရှိမယ်တခါတလေကျွန်တော်တို့ဒီအစောပိုင်းကာလတွေမှာဆိုရင်အတူတကွဒီတိုက်ပွဲတပွဲထဲမှာ၃ဖွဲလုံးပါပြီးမှတိုက်ခဲ့တာရှိတယ်နောက်ပိုင်းဆိုရင်သူ့ခွင်နဲ့သူတတ်မှတ်ပြီးမှတိုက်တဲ့ဟာရှိတယ်နောက်ပိုင်းဆိုရင်သူ့ဒေသနဲ့သူခွဲပြီးမှပို့ပြီးကျေပြန့်တဲ့မဟာဗျူဟာကိုတယောက်နဲ့တယောက်အောင်လှုပ်ဆောင်သွားတဲ့ပုံစံမျိုးသူ့မှာအဆင့်ဆင့်ဒီရှိပါတယ်ဒါကြောင့်ကျွန်တော်တို့ဒီညီနောင်၃ဖွဲ့အနေနဲ့ကတော့အလုံးလုံးတဲ့အချိန်မှာ
ဘယ်ရတာမှာဘယ်ဖွဲ့ကပဲလှုပ်လို့ဟန်ချက်ညီညီနဲ့သူ့ခွင်နဲ့သူဆိုတဲ့ဟာတွေရှိပါတယ်ဒါကတော့ကျွန်တော်စစ်ရေးအရပြောနိုင်တဲ့အတိုင်းဒါဒီလောက်ဖြစ်ပါတယ်ဟုတ်အဲ့တော့ကျွန်တော်အဲ့တော့ထပ်ပြီးတော့အဓိပ္ပာယ်ထပ်ဖော်မယ်ဆိုရင်ဒီညီနောင်သုံးဘွဲတွေကြားထဲမှာ coordination ရှိတယ်ဟန်ချက်ညီတဲ့လှုပ်ရှားမှုရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့အပြင်မှာရှိတဲ့မီဒီယာတွေရောသုံးသပ်သူတွေရောခါလေကြရင်ပြောတာကဒီ operation နဲ့ disjointed ဖြစ်တယ်တစ်ဖက်ကြားထဲမှာcoordination မရှိဘူးဆိုတာမျိုးတွေဟန်ချက်ညီလှုပ်ရှားမှုမရှိဘူးဆိုတာမျိုးတွေပြောကြတယ်ရှိလို့ပါအဲ့လိုအဲ့ကြောင့်မေးတာဖြစ်ပါတယ်အဲ့ဒီဟာမျိုးတော့မဟုတ်ပါဘူးကျွန်တော်တို့ကသူ့ရဲ့ data အလိုက်တစ်ဖက်မှာရှိတဲ့အာသာချက်နဲ့တစ်ဖက်မှာရှိတဲ့စိန်ခေါ်မှုတွေဟာမတူပါဘူးကျွန်တော်တို့သုံးဖွဲ့စပြီးမှပေါင်းစည်းကြတဲ့ကတယောက်ရဲ့အာသာချက်နဲ့တယောက်ရဲ့အားနည်းချက်မတူဘူးဒါကြောင့်လည်းပေါင်းဖြစ်တာဖြစ်တယ်ဒါကြောင့်တယောက်ရဲ့အားနည်းချက်ကိုတယောက်ကဖေးမကူညီပြီးမှအခုချိန်ထိဟန်ချက်ညီအောင်ကျွန်တော်တို့အလုပ်ကင်နေစေဖြစ်ပါတယ်ဒီကြားထဲမှာရှမ်းမြောက်ဒေသမှာအဖွဲ့အစည်းနဲ့လူမျိုးစုဆိုင်ရာနေနမိတ်ကိစ္စတွေကတော့အနေအချင်းရှိတာပေါ့ဒါပေမဲ့ဒီကိစ္စတွေကိုလည်းပဲကျွန်တော်တို့ကပြေလည်အောင်ဖြည့်ရှင်းပြီးမှကြော်လို့ဖို့အတွက်ကြိုးစားထားတာတွေရှိပါတယ်ဒါကလည်းဖြည့်ရှင်းနိုင်မဲ့အနေအထားတွေပါဟုတ်ကဲ့အဲ့လိုဆိုရင်ကျွန်တော်တို့မကြသေးခင်ရမယ်လာရှိုးပေါ့နော်လာရှိုးအခြေစိုက်တဲ့ရမခအဲ့ဒါအရှိမြောက်တိုင်းစစ်ဌာနချုပ်ကြာသွားတာကျွန်တော်တို့တွေ့ရပါတယ်အဲ့ဒီတင်းကိုကြားတဲ့အခါမှာဗိုလ်ချုပ်အနေနဲ့ဘယ်လိုမြင်လဲဘယ်လိုခံစားလဲကျွန်တော်သိချင်တယ်လာရှိုးကိုသိမ့်ပိုက်ပြီးတဲ့ချိန်မှာဘယ်လိုခံစားရတယ်လဲဆိုတာထက်ကျွန်တော်တို့ကြတော့စစ်ပြစ်မှတ်တစ်ခုကိုစစ်စင်ရေးလုပ်တော့မယ်စီမံချက်ဆွဲပြီးကြတဲ့ကဒီဟာကိုနိုင်ဖို့အတွက်တကယ်တန်တိတ်ထန်အရာရောပြင်ဆင်မှုအရာရောလှုပ်ဆောင်ထားပြီးသားဖြစ်ပါတယ်။ဒါကြောင့်နိုင်သိမ့်ပိုက်လို့ရပြီးတဲ့ချိန်မှာကြတော့ဒါကျေနပ်မှုတွေတော့အများကြီးဖြစ်တာပေါ့။ဒီထက်ပိုပြီးမှစိတ်ဝင်စားစရာတွေးရှိမှုတွေလည်းရှိပါတယ်။တကယ်ကကျွန်တော်တို့ဒီထက်အများကြီးခက်ခဲမယ်လို့ထင်ထားခဲ့တာသူတို့ဒီ1027အပြည့်ရက်ထားတဲ့အချိန်နဲ့ဒီကြားထဲမှာနိပညာအရရောဖွဲ့စည်းပုံရပါပြင်ဆင်မှုတွေအများကြီးလုပ်ထားမယ်အရင်ခက်ခဲမယ်လို့ထင်ထားတာပေါ့ဒါပေမဲ့တကယ်ကြတော့သူလုပ်ခဲ့သူတို့ရဲ့ဒီ moral အပိုင်းမှာတော်တော်လေးပြောညံ့တာတွေကိုကျွန်တော်တို့တွေ့ရတယ်ဒါကအရေးကြီးဆုံးသူတို့ရဲ့အားပြော့ဆုံးအပိုင်းလို့ကျွန်တော်တို့မြင်တယ်ကျွန်တော်ရဲ့ခံစားချက်ကိုပြောတာတဲ့ပြည်သူတွေနဲ့တော်လန်ရေးအဖွဲ့အစည်းအသီးသီးမှာလည်းပိုပြီးခိုင်မာတဲ့အောင်မြင်မှုအတွက်ယုံကြည်မှုတွေရလာခဲ့တယ်လို့တော့ကျွန်တော်မြင်ပါတယ်အဲ့လိုဆိုရင်ဗိုလ်ချုပ်ကျွန်တော်ရခိုင်ပြည်ကဖြစ်နေတဲ့လက်ရှိဖြစ်နေတဲ့စစ်မြေပြင်ရဲ့အနေအထားအေးတိုက်ပွဲဝင်နေတဲ့အနေအထားနောက်ပြီးတော့မြန်မာစစ်ကောင်စီရဲ့အနေအထားနဲ့အခုဆိုကျွန်တော်တို့တွေ့နေရတဲ့နေရာဆိုရင်ဂွမှာအမ်းမှာကျိန်းတလီမှာတိုက်ပွဲတွေဖြစ်တယ်နေမြေတွေပို့ပြီးသိမ်းခဲ့တာကိုကျွန်တော်တို့တွေ့ရတယ်အေးအနေနဲ့နော်ဒီ1027 phase 2နောက်ပိုင်းကနေစပြီးတော့ရှမ်းပြည်မြောက်ပိုင်းမှာကျွန်တော်တို့တိုက်ပွဲတွေတွေ့ခဲ့သလိုလာရှိုးကျသွားတာကျွန်တော်တို့တွေ့ခဲ့သလိုရခိုင်ပြည်မှာဆိုရင်လည်းအေးရဲ့အောင်ပွဲတွေကျွန်တော်တို့စတိုက်တွေ့ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့6လလောက်ကိုကြည့်မယ်ဆိုရင်နော်အဲ့လိုဆိုရင်ဒီဘက်ကမီဒီယာတွေကလည်း activist တွေရောမီဒီယာတွေရောရခိုင်ရုပ်တက်ကြွလှုပ်ရှားသူတွေရောဟလာမြန်မာစစ်တပ်ကိုရခိုင်ပြည်နယ်ကနေရခိုင်မြေကနေပြီးတော့မောင်းထုတ်နိုင်တော့မလားဆိုတဲ့ဟလာပြောဆိုချက်တွေရေးသားချက်တွေကျွန်တော်တို့တွေ့ခဲ့ရတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်ဘာများ comment ပေးခြင်းလည်းမသိဘူးခင်ဗျဟုတ်ကဲ့စစ်မြေပြင်အနေအထားတွေအရတော့ကျွန်တော်တို့ဆက်ပြီးမှအောင်မြင်ချဲလို့ရမယ့်အရွေးဖက်ကိုရှိပါတယ်သို့တော့ကျွန်တော်တို့ဘက်ကတေချာစဉ်းစားကြည့်ရင်ဒီနေမြေအရကျေပြန့်လာတယ်ရန်သူကိုမောင်းထုတ်နိုင်တယ်ဆိုတဲ့ဟာထက်ပိုပြီးမှအရေးကြီးသောအောင်မြင်မှုအာမခံချက်တွေကိုကျွန်တော်တို့ဘက်ကစဉ်းစားဖို့လိုတယ်ဒါကြောင့်သူတို့ဘက်ကိုကိုကတိုက်တဲ့အချိန်မှာသူကမခံနိုင်လို့နောက်ဆုတ်သွားပေမဲ့တစ်ချိန်မှာသူကပြင်ဆင်ပြီးမှပြန်လေထိုးဖောက်ဝင်ရောက်လာတာလည်းဖြစ်နိုင်တာပဲဒါကြောင့်ဒီယာယီအဖြစ်နေမြေရရှိမှုတွေထက်ပိုပြီးမှတေချာတဲ့အာမခံချက်ရအောင်လဲစစ်ရေးအရာရောနိုင်ငံရေးအရာရောဆက်လက်ပြင်ပြီးလှုပ်ဆောင်သွားဖို့အရေးကြီးပါတယ်ဟုတ်ကဲ့နိုင်ငံရေးအလှုပ်ဆောင်မှုရှိမယ်ဆိုတာဘာလို့သဘောဆောင်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာတော့နိုင်ငံရေးအရဆွေးနွေးဖို့ကြိုးစားခဲ့ကြတဲ့အနေအထားတွေမျိုးရှိခဲ့ပါတယ်
ဒါမဲ့စစ်ရေးအရဘာမှအားမရှိတဲ့ချိန်မှာနိုင်ငံရေးဆွေးနွေးမှုတွေလည်းဘာမှအဖြေတော့မထွက်ခဲ့ဘူးပေါ့အခုကျွန်တော်တို့စစ်မြေပြင်မှာဖြည့်ရှင်းဖို့ကြိုးစားရင်းနဲ့အဆုံးသတ်မှာတော့ဘာပဲဖြစ်ဖြစ်နိုင်ငံရေးအရပြောဆိုကြရမှာပါပဲအဲ့ဒီပြောဆိုမှုတွေရဲ့အဆုံးသတ်မှာဘယ်ပုံစံနဲ့သဘောတူညီမှုရမလဲဆိုတာကပဲပို့ပြီးတေချာတဲ့အာမခံချက်ကိုပေးနိုင်မှာလို့ကျွန်တော်နားလည်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့မကြသေးခင်ရပဲတရုတ်နိုင်ငံသားဝန်ကြီးမစ္စတာဝမ်ကြီးကမြန်မာနိုင်ငံကိုလာရောက်လက်ပတ်ခရတွေ့ပါတယ်နေပြည်တော်သွားခဲ့တယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တယ်အဲ့ဒီနောက်ပိုင်းကနေစပြီးတော့ EAO အဖွဲ့တွေပေါ်မှာဟာလာဒီတိုင်းသားလက်နက်ကိုင်အဖွဲ့တွေပေါ်မှာတိုင်းသားလက်နက်ကိုင်အဖွဲ့တွေပေါ်မှာတရုတ်အနေနဲ့ပို့ပြီးဖိအားပေးမှုတွေရှိလာမယ်ဆိုတဲ့သတင်းတွေထွက်လာခဲ့တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ရော AA ပေါ်မှာရောတရုတ်အနေနဲ့ဖိအားပေးမှုတွေရှိနေလားဆိုတော့လေကျွန်တော်တို့ပြောပြလို့ရမလားဖိအားပေးမှုလို့တော့ကျွန်တော်တို့ကဓာတ်ရိုက်ကြီးမပြောလို့ပါဘူးဒါကတော့သူ့ရဲ့နိုင်ငံရေးမူဝါဒသူ့ရဲ့အကျိုးစီးပွားနဲ့အကျိုးပြုတဲ့မူတွေကိုသူကပြထမ်းမှာပဲကျွန်တော်တို့ကလည်းပဲကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ပြည်သူတွေအတွက်လှုပ်တင်လှုပ်ထိုက်တဲ့ဟာကိုတစ်ဖက်နိုင်ငံတွေရဲ့အကျိုးစီးပွားနဲ့ပဋိပက္ခမဖြစ်အောင်သဟဇာတဖြစ်ဖို့ဆိုတာကတော့နောက်တစ်ပိုင်းပေါ့ကိုလှုပ်တဲ့အလုပ်ကသူ့ရဲ့အကျိုးစီးပွားနဲ့ပဋိပက္ခမဖြစ်အောင်ထိတ်တိုက်တွေ့မှုတွေကိုရှောင်ရှားပြီးမှတော့ကိုပြည်သူတွေအတွက်လှုပ်တင်တဲ့ဟာတွေကိုနီးလန်းနေရှာပြီးမှဆက်လက်လှုပ်ဆောင်နေရပါဟိုအရေးကြီးပါတယ်အဲ့ဒါဟုတ်ကဲ့အဲ့လို့ဆိုရင်ထပ်ပြီးကျွန်တော်မေးချင်တာကတရုတ်နိုင်ငံသားဝန်ကြီးကသူ့ရဲ့ခရီးစဉ်တွင်မှာတရုတ်ယင်းနှိမ့်မြုပ်နှံမှုတွေနဲ့တရုတ်ဝန်ထမ်းတွေကိုကာဝယ်ပေးဖို့ဆိုတော့အတိအကျအသေးချာကိုစစ်ကောင်စီကိုပြောသွားတာကျွန်တော်တို့တွေ့ရတယ်ရခိုင်ပြည်မှာဆိုရင်လည်းကျွန်တော်ကြောက်ဖြူစီမံကိန်းလိုဟာမျိုးတွေရှိတယ်ရေနံတဘာဝတံငွေပိုင်လန်းလိုဟာမျိုးတွေရှိတယ်ဒါတွေနဲ့ပတ်သက်ခဲ့ရင်ရောတရုတ်ဘက်ကနေပြီးဘလို့တောင်းဆိုမှုတွေရှိခဲ့ဘူးပါတယ်လေမကြသေးခင်ကတရုတ်တန်တမန်တချို့ကကြောက်ဖြူစီမံကိန်းကိုလာရောက်ကြည့်ရှုတယ်ဆိုတဲ့သတင်းတွေလည်းထွက်ခဲ့ရကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီလိုရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်လာရင်ရော AA ရဲ့သဘောထားဗိုလ်ချုပ်တို့ရဲ့သဘောထားဘယ်လိုရှိတယ်လဲဆိုတာကျွန်တော်တို့သိချင်ပါတယ်ဟုတ်ကဲ့ဘယ်နိုင်ငံပဲဖြစ်ဖြစ်နေရာတစ်ခုမှာရင်းနှီးမြှုပ်နှံမှုလုပ်ပြီးဆိုရင်သူရဲ့ရင်းနှီးမြှုပ်နှံမှုနဲ့လူဒါ personal security တွေပေါ့အဲ့ဒါတွေကိုသူကစိတ်ပူမှာပဲသူရဲ့လိုအပ်ချက်ကိုကိုကသိနေပြီဆိုရင်သူနဲ့ဆက်ဆံမဲ့အချိန်မှာကိုလှုပ်ပေးနိုင်တာကိုလှုပ်ပေးတာကဒါကောင်းမွန်တဲ့မဟာဗျူဟာမြောက်တဲ့လှုပ်ဆောင်ချက်လို့ကျွန်တော်မြင်ပါတယ်တကယ်လို့ကျွန်တော်တို့ကသူ့ရဲ့လိုအပ်ချက်ကိုမကူညီပေးဘဲနဲ့ကိုယ့်ရဲ့ပြိုင်ဖက်ကအဲ့ဒါဟာကိုဖြစ်စီပေးတယ်ဆိုရင်ကိုယ့်ရဲ့ပြိုင်ဖက်ကသူ့ဖက်ကိုရောက်သွားမယ်ဒါကြောင့်ကိုယ့်ရဲ့ဒီဥမာရခိုင်ပြည်မှာရှိတဲ့သူ့ရဲ့ access တွေရောဒီအလုပ်သမားတွေကိုရောပညာရှင်တွေကိုပါကျွန်တော်တို့ကလုံခြုံရေးပေါ့ security guarantor ဖြစ်နေရက်တည်နိုင်တယ်ဆိုရင်ကိုယ့်ရဲ့ဂုဏ်သိက္ခာလည်းဟုတ်တယ်ဆက်ဆံရေးအပိုင်းမှာလည်းတဆင့်မြင့်သွားမယ်ကျွန်တော်တို့ကအဲ့လိုမြင်ပါတယ်တစ်ချိန်လုံးကကြတော့ဒီစစ်တပ်ကပို့ပြီးမှအစအရာရာကိုထိန်းချုပ်တဲ့ကာလမှာသူဘယ်နိုင်ငံနဲ့ဘာသဘောတူညီချက်လုပ်တယ်လဲငွေကဘလောက်အိတ်ထဲကိုဝင်သွားတယ်လဲပြည်သူတွေစီကမြေတွေကိုဘလောက်တင်သွားတယ်လဲရော်ကြီးကဘလောက်ပေးလဲဆိုတာကိုကျွန်တော်တို့ကဒါ transparency လည်းမရှိဘူးခံစားပိုင်ခွင့်လည်းမရှိခဲ့ဘူးအဲ့ဒီအချိန်မှာကြတော့ပြည်သူတွေကကြိုးကြောင်းစီလျော်တဲ့တုံ့ပြန်မှုထက်ဒါညင်းပယ်ခြင်းကိုပဲရွေးချယ်ခဲ့ကြတယ်အဲ့လိုမျိုးမျက်စိမိတ်ပြီးညင်းလေတစ်ဖက်လူတွေအားသာချက်ဖြစ်လေဆိုတဲ့အနေအထားမှာကျွန်တော်တို့ကဒီဟာတွေကိုခွဲချမ်းစိတ်ဖြာပြီးမှကိုယ့်ဖက်ကဘလို့တုံ့ပြန်ရင်ပို့ပြီးမှအားသာချက်ရှိတယ်လေဆိုတဲ့ပုံစံမျိုးကိုတေးသေးချာချာဆန်းစစ်လေ့လာပြီးမှဒါမူဝါဒတွေကိုချမှတ်ပြီးငါတို့လည်းသူတို့လိုမျိုးလုပ်ပေးနိုင်တယ်သူတို့ကတော့ပြည်သူတွေလက်မခံထားတဲ့လူမျိုးလို့အမြဲတမ်းအငင်းပွားစရာတွေရှိမယ်ငါတို့ကတော့ငါတို့ပြည်သူတွေနဲ့တသားတည်းရက်တည်ပြီးမှဒီကိစ္စတွေကိုပူပေါင်းဆောင်ရွက်လို့ရတယ်ဆိုတဲ့နေရာမျိုးပေါ့နော်ကျွန်တော်တို့ဘက်ကလည်းဒါရှိတယ်ဆိုတော့ present လုပ်လို့ရတာပေါ့ဒီလိုမျိုးပါဟုတ်ကဲ့ကျေးဇူးပါပဲကျွန်တော်ထပ်ပြီးမေးချင်တာကဒီလိုမျိုးပြောတဲ့အခါမှာမဟာဗျူဟာကြတဲ့ဆွေးနွေးမှုတွေတန်တမန်အခင်းကျင်းနေတဲ့ကြားထဲမှာရောဗိုလ်ချုပ်တို့နဲ့ဒီတရုတ်အစိုးရကြားထဲမှာအဲ့လိုဆက်ဆံမှုမျိုးတွေဆွေးနွေးမှုမျိုးတွေရှိခဲ့သလားလို့ကျွန်တော်မေးတာပါ။ဘာကြောင့်လဲဆိုရင်တစ်ဖက်ကကြည့်မယ်ဆိုရင်လည်းဒီရခိုင်ပြည်နယ်မှာရှိတဲ့အဓိကကြတဲ့မဟာဗျူဟာကြတဲ့နယ်မြေတွေဟလာစီးပွားရေးချက်ချာကြတဲ့ဇုံတွေကိုAAကတဖြည်းဖြည်းနဲ့သူကစိုးမိုးပြီးတော့ရယူခဲ့တာကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်။အဲကြောင့်ကျွန်တော်ဒီမေးခွန်းထပ်မေးတာဖြစ်ပါတယ်။ကျွန်တော်တို့ကတော့အဓိကမိမိရဲ့ပြည်သူတွေမိမိရဲ့တိုင်းပြည်ရဲ့အကျိုးစီးပွားဘက်ကရက်တည်ပြီးမှ
စဉ်းစားမှာပဲပြီးတော့အလုံးလုံးလာမယ်ဆိုရင်ရင်းနှီးမြုပ်နှံတဲ့လူကိုယ့်ရဲ့ပါတနာတွေရဲ့အကျိုးစီးပွားဒါမျှတမှုရေရှည်အကျိုးစီးပွားပန်းဝင်ခြင်းဆိုင်ရာအချက်လက်တွေကိုအကုန်လုံးပေါင်းစပ်ပြီးစဉ်းစားမယ်စဉ်းစားပြီးရင်ဒါဖြစ်တဲ့မူဝါဒကိုချထားတာပဲပြီးရင်စောစောပြောတဲ့မေးခွန်းပေါ့တရုတ်တန်တမန်နဲ့ဆွေးနွေးသလားဆိုတဲ့ကိစ္စကတော့ကျွန်တော်တို့လည်းတက်နိုင်သမျှထိုးဖောက်ပြီးမှကိုလက်လန်းမိသလောက်မှာဒီအခြေအနေတွေကိုချပြပြီးမှကိုယ့်ရဲ့အကျိုးစီးပွားကို promote လုပ်ဖို့အတွက်တစ်ချိန်တိုင်းအချိန်တိုင်းမှာကျွန်တော်တို့စူးစမ်းနေတာပဲဖြစ်ပါတယ်ဒီနေရာမှာဒီစစ်ကောင်စီနဲ့ကျွန်တော်တို့ဘက်ကအာသာချက်အားနည်းချက်ကွာခြားချက်တွေတော့ရှိပါတယ်သူဘက်ကအာသာချက်ကတော့သူက state actor အနေနဲ့ G2G ဆက်ဆံရေးရှိတယ်ဒါကြောင့်မို့သူလည်းဒီ leverage power ကိုသုံးပြီးမှမကြသေးခင်ကပဲလာရှိုးကြသွားတဲ့အချိန်မှာသူကငိုပြလိုက်တယ်ဟိုကဖြည့်ရှင်းတဲ့ပုံစံမျိုးတွေပေါ့ကျွန်တော်တို့ကြတော့ဒါ state actor အဆင့်ကိုမရောက်သေးဘူးဒီဘယ်လိုပြောမလဲ de facto ဟိုပါပေါ့government တခုလိုမျိုးတော့ဟုတ်တယ်ဆိုတော့သူ့လမ်းကြောင်းနဲ့သူနိုင်တဲ့အနေထားကျွန်တော်တို့ဝင်ပြီးထိုးဖောက်တာတွေတော့အများကြီးလုပ်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းအဲ့ဒါကိုပဲအဓိကမေးတာဖြစ်ပါတယ်ဒီလူဖြေပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ဒီဟိုက G2G ကိုသွားနေတဲ့အချိန်မှာဒီဘက်မှာရှိတဲ့တိုင်းသားတပ်ဖွဲ့တွေအနေနဲ့de facto ဖြစ်လာတဲ့တိုင်းသားအဖွဲ့တွေအနေနဲ့ဟလာသူတို့နယ်မြေမှာရှိနေတဲ့ဒီစီးပွားရေးလုပ်ငန်းတွေမဟာဗျူဟာကျတဲ့ကြီးနှိမ့်မြုပ်နှံမှုတွေကိုတစ်ဖက်အစိုးရနဲ့ဥပမာအပြင်အိန္ဒိယပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်စကားပြောတဲ့အခါကျရင်ဘယ် level ကပြောသလဲဆိုတဲ့ကိစ္စပေါ့နော်အဲ့ဒါလည်းကျွန်တော်ရေးကြည့်တယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့နောက်မေးခွန်းတစ်ခုကတော့တစ်ဖက်မှာလည်းအိန္ဒိယရဲ့ကလဒန်စီမံကိန်းဆိုတာရခိုင်ပြည်ထဲမှာရှိပါတယ်အဲ့ဒီစီမံကိန်းတွေရဲ့လက်ရှိအခြေအနေရောဘယ်လိုရှိသလဲပြီးတော့တစ်ချိန်တည်းမှာပဲဒီအိန္ဒိယအစိုးရနဲ့ဆက်ဆံရေးအနေထားအောင် AA နဲ့ဆက်ဆံရေးအနေထားအောင်ဘယ်လိုရှိသလဲဆိုတော့ကျွန်တော်သိလို့ရမှာခင်ဗျာအိန္ဒိယရောတရုတ်ရောထိုင်းရောကျွန်တော်တို့မြန်မာအိန္ဒိချင်းနိုင်ငံအများစုကဒီ1027စစ်စင်ရေးနောက်ပိုင်းမှာဒီမြန်မာနယ်စပ်လုံခြုံရေးဆိုင်ရာနဲ့မြန်မာနိုင်ငံဆိုင်ရာဆက်ဆံရေးမူဝါဒတွေကိုတော်တော်လေးရှုပ်ထွေပြားတော့တယ်လို့ကျွန်တော်တို့မြင်ပါတယ်ငကိုရှိထားတဲ့မူဝါဒပြီးတော့သူတို့မှလည်းပါတီတစ်ခုချင်းစီအလိုက်ဆက်ဆံရေးနိုင်ငံအစိုးရအချင်းချင်းဆက်ဆံရေးကြားမှာဒီပြောင်းလဲလာတဲ့အခြေအနေကိုဘယ်လို accommodate လုပ်မလဲနေဆက်ဒေသမှာဖြစ်ပေါ်လာတဲ့လုံခြုံရေးဆိုင်ရာစိန်ခေါ်မှုတွေရောပြီးတော့အကျိုးစီးပွားဆိုင်ရာအပိုင်းတွေကိုဘယ်လို accommodate လုပ်မလဲဆိုတဲ့ဟာတွေကိုအခုထက်ထိတချို့နိုင်ငံတွေဆိုရင်အစီအစဉ်မကျနိုင်ကြသေးပါဘူးဒီထဲမှာကျွန်တော်မြင်မိသလောက်ကတရုတ်နိုင်ငံကြတော့ဒီအပြောင်းလဲအခြေအနေကိုတော်တော်လေးဒီဆက်ဆံရေးမြန်မာနိုင်ငံဒီအရှေ့မြောက်ပိုင်းဒေသနဲ့ဆက်ဆံရေးနောက်ဒီစစ်ကောင်းဆောင်ဆက်ဆက်နဲ့လည်းသူကဆက်ဆံနေခဲ့တယ်ပြီးတော့ဒီဒေသဆိုင်ရာလုံခြုံရေးအပိုင်းကိုလည်းမဟာဗျူဟာမြောက်သူကဒီ oversight လုပ်နေခဲ့တယ်ဆိုတော့သူ့မှာဒီဟာကို response လုပ်ဖို့အတွက်သူများတွေနဲ့စာရင်ပို့ပြီးမှတက်ကြော့တယ်လို့ကျွန်တော်မြင်တယ်အိန္ဒိယတို့ဘာလို့ဆိုရင်သူကအစိုးရကလည်းဒီမိုကရေစီအစိုးရဖြစ်တယ်သူ့ရဲ့ဒီ government bureaucratic system အလုံးလုံးတဲ့ပုံစံကလည်းနှီးတယ်ဆိုတော့တချို့သူ့ရဲ့ thinker တွေကစဉ်းစားမိရင်လည်းတောင်မှနိုင်ငံရေးသမားတွေရဲ့ဟို decision maker တွေစီမှာကြန့်ကြာနေတဲ့ဟာတွေရှိတယ်ဥပမာမြန်မာနိုင်ငံမှာအခုစစ်ပွဲတွေနဲ့နေဆက်တွေမှာ security ဒီ provider တွေကပြောင်းလာခဲ့ပြီအရွေ့တွေကအများကြီးဖြစ်နေပြီသူ့မှာပြောင်းလဲဖို့လိုတဲ့ဟာကိုသူ adjust မလုပ်နိုင်ဘူးသူ့မှာရွေးကောက်ပွဲတွေခံနေတယ်သူ့ရဲ့ရွေးကောက်ပွဲကလည်းသူများနိုင်ငံနဲ့မတူဘူးရက်ပေါင်းများစွာကြာတယ်ပြီးတော့သူ့ရဲ့နိုင်ငံဖွဲ့စည်းပုံကဗဟိုအစိုးရ Federal အစိုးရဖြစ်တယ်ဗဟိုကဟာနဲ့ Federal ကဟာနဲ့in line မဖြစ်တဲ့နေရာတွေမှာဆိုရင်ကြန့်ကြာမှုတွေအများကြီးတွေ့ရတာပေါ့ဒါကအာသာချက်အားနည်းချက်တွေနဲ့ပတ်ဝန်းကျင်အခြေအနေပါပြီးတော့ဒီတခြားနိုင်ငံတွေထိုင်းတို့ဗီယက်နမ်တို့ဆိုရင်လည်းပဲထိုင်းစစ်တပ်နဲ့မြန်မာစစ်တပ်ကြားကဆက်ဆံရေးပြီးတော့ထိုင်းရဲ့ဒီရွေးကောက်ပွဲရအာဏာရလာတဲ့အစိုးရရဲ့အနေအထားပြီးမှထိုင်းပြည်သူနဲ့မြန်မာပြည်သူတွေရဲ့အနေအထားဒီဟာတွေကိုထိုးရှင်ပြီးကြီးလိုက်မယ်ဆိုရင်ဒါကလည်းအကျိုးစီးပွားချင်းနေရာတိုင်းမှာထပ်တူမကြတဲ့အနေအထားတွေရှိပါတယ်ဒီမှာတော့အကြောင်းပြချက်တွေတော့အတန်တွေအမျိုးမျိုးထွက်လာတာပေါ့မြန်မာနိုင်ငံမှာစစ်တပ်မရှိဘူးဆိုရင်ဒါဒေသအတွင်းမှာလုံခြုံရေးစိန်ခေါ်မှုတွေဖြစ်လာမယ်ဆိုတော့အကြောင်းပြချက်တွေနဲ့မြန်မာစစ်တပ်ဘက်ကိုယိမ်းပြီးကူညီပေးချင်တဲ့အနေအထားတွေကိုလည်းကျွန်တော်တို့တွေ့မြင်နေရပါတယ်ဒါကတော့သူတို့အကျိုးစီးပွားကိုဗဟိုပြုထားတဲ့စဉ်းစားချက်တွေဖြစ်တယ်ဆိုတော့ဗိုလ်ချုပ်
အဲ့အဖြေကိုကျွန်တော်ကသဘောကျတယ်ဘာကြောင့်လဲဆိုတော့မြန်မာ military ကိုဘယ်လိုမြင်လဲဆိုတော့ too big to fail ပေါ့နော်တိတ်ပြီးတော့သူကပြိုကျလို့မရတဲ့သူပေါ့ဖွဲ့စည်းပေါ့ institution တစ်ခုဖြစ်တယ်လို့မြင်ကြတယ်အဲ့ဒါကိုလည်းဘေးနားမှာရှိတဲ့အကျိုးစီးပွားရှိတဲ့နိုင်ငံတွေအစိုးရတွေအဲ့လိုမြင်ကြတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ထိုင်းနိုင်ငံအကြောင်းပြောထားတဲ့စစ်ဝင်စားကိုကောင်းပါတယ်အခုဆိုရင်ထိုင်းမြန်မာနယ်စပ်တစ်လျှောက်မှာဆိုရင်လည်းတကယ်တော့ဒီလုံခြုံရေးနဲ့ပတ်သက်ပြီးတော့တကယ်တော့လက်ရှိလောလောဆယ်တာဝန်ယူရတဲ့သူတွေထိန်းချုပ်ထားတဲ့သူတွေကပြောင်းလဲသွားတာကိုကျွန်တော်တွေ့ရတယ်ဟလာကရင်ပြည်ပဲကြည့်ကြည့်ကယားပြည်ကိုပဲကြည့်ကြည့်ရှမ်းပြည်ကိုပဲကြည့်ကြည့်ထိုင်းမြန်မာနယ်စပ်မှာရှိတဲ့ကရင်ကိုပဲကြည့်ကြည့်ပေါ့ကရင်ပြည်နယ်ကိုပဲကြည့်ကြည့်အဲ့နေရာတစ်ခုလုံးမှာဗမာစစ်တပ်ကပျောက်သွားပြီဟလာနေရာမှာဒီနေရာမှာအရင်တော့လူဟောင်းနေလူသစ်တွေnew actor တွေ old actor တွေပြန်ပြီးပေါ်လာတာကိုကျွန်တော်တွေ့ရတယ်အဲ့ဒါကြောင့်လဲထိုင်းအစိုးရရောထိုင်းစစ်တပ်ကရောအထူးသဖြင့်ထိုင်းတပ်မတော်အနေနဲ့ဟလာဒီ security ရ guarantee ဖြစ်တဲ့ဒီ secure ဖြစ်တဲ့ humanitarian corridor လို့ဟာမျိုးပေါ့အဲ့ဒါမျိုးသူတို့စပြီးတော့အခုချိန်မှာစပြီးစဉ်းစားလာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ထပ်ပြီးမေးချင်တာဒီရခိုင်ပြည်နယ်နဲ့ထိစပ်နေတဲ့ဒီဘင်္ဂလားဒေ့ရှ်နိုင်ငံမှာမကြာသေးခင်ကပဲနိုင်ငံရေးအပြောင်းလဲတွေအစိုးရအပြောင်းလဲတွေဖြစ်သွားခဲ့တာကျွန်တော်တို့တွေ့ရပါတယ်အဲ့တော့အဲ့အပြောင်းလဲတွေကရောရခိုင်ပြည်နယ်ပေါ်မှာရောရခိုင်ပြည်နယ်မှာအဓိကလှုပ်ရှားနေတဲ့ AA ပေါ်မှာရောဗိုလ်ချုပ်တို့ဘယ်လိုမြင်တယ်လဲဘယ်လိုထိရောက်မှုတွေရှိတယ်လဲဆိုတာကျွန်တော်တို့သိချင်ပါတယ်ဟုတ်ကဲ့ဒါကလည်းဘင်္ဂလားဒေ့ရှ်ကြတော့ကျွန်တော်တို့အိမ်နီးချင်းနိုင်ငံတွေထဲမှာမြန်မာနိုင်ငံ non state actor တွေနဲ့ဆက်ဆံတဲ့အတွေ့အကြုံအ ਨੇ ဆုံးလို့ပြောလို့ရပါမယ်ဘင်္ဂလားဒေ့ရှ်မှာနယ်နိမိတ်ချင်းဆက်ဆက်နေတဲ့အိမ်နီးချင်းနိုင်ငံရှိတယ်တစ်ဖက်ကအိန္ဒိယရှိမယ်ဒါမြန်မာပြည်ဖက်ရှိမယ်တခြားမြန်မာအိမ်နီးချင်းနိုင်ငံတွေနဲ့မတူညီချက်တွေကမြန်မာအရှေ့ဖက်မှာဆိုရင် KNU တို့ RCSS တို့ဒီဖက်ကဆိုရင် UWSA ဒီမြန်မာအရှေ့ဖက်ချမ်းမှာဆိုအင်အားကြီးပြီးမှတော်တော်လေးစုဖွဲ့မှုကောင်းတဲ့အဖွဲ့အစည်းတွေနဲ့အိမ်နီးချင်းနိုင်ငံတွေဆက်ဆံရေးကဒါပြောမယ်ဆိုရင်G2G မျိုးတော့မဟုတ်ပေဘူးသို့တော့ဒါအထိုက်အလျောက်လေးစားမှုနဲ့အတိမတ်ပြုမှုတွေပူပေါင်းဆောင်ရွက်မှုတွေရှိတဲ့ဆက်ဆံရေးမျိုးအတွေ့အကြုံရှိတယ်ဘင်္ဂလားဒေ့ရှ်နယ်စပ်ကြတော့အင်အားမရှိတဲ့တော်လန်ရေးလို့နာမည်ခံထားတဲ့အဖွဲ့အစည်းတိတိလေးတွေကိုပဲသူဆက်ဆံဖူးတယ်ပြီးတော့နေဆက်ကုံတွေရေးအရပြောရင်လည်းပဲအရှိချမ်းကအိမ်နီးချင်းနိုင်ငံတွေရဲ့နေဆက်ကုံတွေရေးလိုမျိုးမဟုတ်ဘူးသူ့ရဲ့အကျိုးစီးပွားကအလောက်ထိမများဘူးတစ်နှစ်လုံးပေါင်းလိုက်မှဒေါ်လာ10ကနဲ့ရာကနဲ့ပေါ့အရန်ကောင်းတဲ့နှစ်တွေမှာဆိုရင်ဆိုတော့သူကအဲ့ဒီအင်္ဂလိပ်ခေတ်ကစစ်တွေစိတ်ကန်းကနေဘင်္ဂလားဒေသကိုကုံတွေအကျိုးအမြတ်တွေကိုကြည့်ပြီးမှသူကအဲ့ဒါကိုဖွံ့ဖြိုးလာစေခြင်းတဲ့ဟာတွေတော့ရှိတယ်သို့တော့လက်ရှိမှာဒီနေဆက်ရဲ့မတည်ငြိမ်မှုတွေဒုက္ခတွေဆိုင်ရာကိစ္စနဲ့သူလုံခြုံရေးနဲ့ဒုက္ခတွေကိစ္စကိုပဲသူကအဓိကဦးစားပေးပုံစံမျိုးဖြစ်နေတယ်နောက်တစ်ခုကဘင်္ဂလားဒေ့ရှ်နိုင်ငံရဲ့မြန်မာနိုင်ငံဆိုင်ရာဒီနေဆက်နဲ့ဆက်ဆံရေးကိုဆုံးဖြတ်ချက်တွေကိုဘယ်သူကချနေတယ်လဲဆိုတာကိုကျွန်တော်ကလေ့လာတာပေါ့။ဘာကြောင့်လဲဆိုတော့ကိုကဆက်ဆံရတော့မယ်ဒီရဲ့ဘယ်အချက်လက်တွေကိုအခြေခံပြီးမှဘသူတွေကမူဝါဒတွေကိုလုံနေတယ်လဲလို့လေ့လာကြည့်လိုက်တဲ့အချိန်မှာဘင်္ဂလားဒေ့ရှ်နိုင်ငံရဲ့စစ်ဖက်နဲ့ဒီနယ်စပ်လုံခြုံရေးအဖွဲ့တွေကအဲ့ဒီသတင်းအချက်လက်တွေကိုပေးပြီးမှဆုံးဖြတ်ချက်ချတဲ့အချိန်မှာဒီသူတို့ကပို့ပြီးမှအရေးပါတာပေါ့ဒါကြောင့်ကျွန်တော်တို့ရဲ့ထိတွေ့ဆက်ဆံတဲ့လူတွေကဒီနိုင်ငံရေးသမားတို့ဒီလွှတ်တော်အမတ်တို့တခြားဌာနတွေကအစိုးရဝန်ထမ်းတွေမဟုတ်ဘဲနဲ့နယ်စပ်လုံခြုံရေးကိုတာဝန်ယူတဲ့အဖွဲ့အစည်းတွေပဲဖြစ်လာပါတယ်သူတို့လည်းပဲဒါစစ်ဖက်ဆိုင်ရာအစိုးရဝန်ထမ်းတွေပေါ့လုံခြုံရေးအမြင်ဘယ်အရာကိုပဲကြည့်ကြည့်လုံခြုံရေးအထိုင်ကပဲကြည့်တယ်ပြီးတော့သူတို့မျက်စိရှိမှရှိနေတဲ့ဒီဒုက္ခတွေဆိုင်ရာကိစ္စလုံခြုံရေးနဲ့ဒုက္ခတွေပြန်ပို့ရေးကိစ္စကိုပဲသူ့ကောင်းထဲမှာရှိတယ်တကယ်ကတော့ဒီအိမ်နီးချင်းဆက်ဆံရေးမှာဒီထက်အများကြီးကျေပြန့်တဲ့ဒီကုံသွေးရေးတို့နောက်တခြားဒေသဆိုင်ရာကိစ္စတွေအများကြီးရှိပါသေးတယ်အဲ့ဒါတွေကိုသူကစဉ်းစားထားတာထက်ဒီအပိုင်းကိုပဲ focus လုပ်တယ်သူကသူ့ဒုက္ခကိုတော့ကျွန်တော်နားလည်တာပေါ့ဒုက္ခတွေအများကြီးလက်ခံထားတယ်သူအဲ့ဒါကိုပြန်ပို့ဖို့လိုနေတယ်ဘယ်အချိန်တွေမှာပဲစကားပြောသူကဒီကိစ္စကိုပဲသူပြန်လာမှာပဲဆိုတော့ဒီလောက်စစ်ဖြစ်နေတဲ့အချိန်မှာဒီဒုက္ခတွေကိုလုံခြုံနဲ့ပြန်ပို့ချင်တယ်ဆိုတာစေတနာမှန်ကောဟုတ်ပါသလားဆိုတဲ့ကိစ္စကိုကျွန်တော်တို့မေးခွန်းမေးပြီးမှအခြေအနေကိုရှင်းပြရတဲ့အခါတွေအများကြီးရှိပါတယ်အခုလည်းပဲဒီတိုင်းပါပဲ
ဒါမဲ့အခုအသစ်တက်လာတဲ့အစိုးရကြတော့လက်တွေ့ကြတဲ့ဖြည့်ရှင်းမှုတွေလုပ်မယ်ဆိုတဲ့အတန်တွေတော့ကြားနေရတယ်သို့တော့ဒီလိုမျိုးနိုင်ငံရေးသမားတွေကဘယ်လိုပြောမလဲ rhetoric ပေါ့ rhetoric ဆိုတော့အာလူမင်းခွန်းလို့ပြောမလားအဲ့လိုမျိုးကိုအပေါင်းအရင်နဲ့ထုတ်ပေါ်တာကတော့ဟုတ်တယ်သို့တော့ how ဘယ်လိုပုံစံမျိုးနဲ့ဘယ်လိုအခြေအနေဖြစ်အောင်ဖန်တီးပြီးမှလုပ်မလဲဆိုတဲ့ဟာကတော့ကျွန်တော်တို့စောင့်ကြည့်နေပါတယ်ကျွန်တော်တို့ဘက်ကလုံနိုင်တဲ့ဟာတွေကိုလည်းအကုန်လုံးအပြုသဘောဆောင်ပြီးမှပူပေါင်းဆောင်ရွက်တော့ဖို့ပြင်ဆင်ထားပါတယ်ဒါလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလည်းဒီတိုင်းပါပဲကျွန်တော်တို့ဘက်မှာစစ်ဆောင်ဒုက္ခတွေ IDP 6 သိန်းဝန်းကျင်လောက်ရှိပါတယ်မိုးရာသီအရန်ခက်ခဲကြတယ်အခုနောက်ပိုင်းပုံများလာတယ်ဒီလူတွေကိုကူညီထောက်ပံ့ဖို့ကလည်းအဲ့ဒီဘင်္ဂလားအိန္ဒိယနယ်စပ်တွေကိုကျွန်တော်တို့ပို့ပြီးမှမျော်လင့်ထားတယ်ပေါ့ဒီဘင်္ဂလားအစိုးရအသစ်လက်ထက်မှာဒီကိစ္စတွေကိုကူညီမယ်ဖြည့်ရှင်းမယ်တော့ပြောနေတယ်သို့တော့ဘယ်ပုံဘယ်နည်းနဲ့ဘယ်လောက်ထိရောက်အောင်ဘယ်လောက်မြန်မြန်ဆန်ဆန်လုပ်လာမလဲဆိုတာကတော့တစ်ဖက်ရဲ့ဆုံးဖြတ်ချက်အပေါ်မှာမူတည်နေပါတယ်ဟုတ်ကဲ့ဗိုလ်ချုပ်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ခုနကပြောသွားတဲ့အထက်မှာဒီအခုလက်ရှိတက်လာတဲ့ဘင်္ဂလားဒေ့ရှ်အစိုးရနဲ့ကိုမျှော်လင့်ချက်ပေါ့နော်မျှော်လင့်ချက်တချို့ရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်ခုနပြောသွားတဲ့အထက်မှာတော့ IDP 6 သိန်းရှိနေတယ်လို့ပြောပါတယ်ဆိုတော့အာဆီယံအဖွဲ့ကြီးကလည်းသူ့ရဲ့ဟာလာ5 point consensus ထဲမှာ humanitarian ကိစ္စတွေလူသားချင်းစာနာမှုထောက်ပံ့ရေးကိစ္စတွေပါပါတယ်အဲ့တော့ဒါအပြင်မြန်မာနိုင်ငံရန်ကုန်မြို့မှာအခြေစိုက်တဲ့ UN အဖွဲ့အစည်းတွေကလည်းမကြာခဏဆိုသလိုနေပြည်တော်ကိုသွားပြီးတော့အကူအညီပေးကိစ္စတွေသွားပြီးဆွေးနွေးတာဂဒီတွေ့နေရတာဖြစ်ပါတယ်ဒါပေမဲ့လက်တွေ့မှာ on the ground မှာရခိုင်ပြည်မှာအခုဆိုဒုက္ခရောက်နေတဲ့ဘင်္ဂလားဒေ့ရှ်ကိုရောက်နေတဲ့ဒုက္ခတွေပြီးတော့ခုနဗိုလ်ချုပ်ပြောသွားတဲ့ IDP 6 သိန်းရောက်နေတဲ့ရှိနေတဲ့ဆိုတဲ့ကိစ္စတွေပတ်သက်ပြီးဒီတက်ဆိုင်ရာအဖွဲ့အစည်းတွေက UN ပါဝင်တက်ဆိုင်ရာအဖွဲ့အစည်းတွေအာဆီယံဘလို့အကူအညီတွေလာပြီးတော့ပေးတာရှိလဲ AA နဲ့ဘလို့ဆက်သွယ်မှုတွေရှိလဲဆိုတော့ကျွန်တော်သိချင်တယ်ဒီမေးခွန်းကတော့တကယ်မေးတင်တဲ့မေးခွန်းဖြစ်တယ်သို့တော့ဖြေတဲ့လူကတော့ဖြေတင်တဲ့လောက်ပဲဖြေပေးပါမယ်ဘာဖြစ်လို့ဆိုတော့ UN အဖွဲ့အစည်းတွေရဲ့ဒီ protocol အရာပေါ့သူကအစိုးရနဲ့တရားဝင်လက်မှတ်ထိုးထားတယ်ဒီနိုင်ငံကိုဝင်မယ်ဆိုရင်ဒီနိုင်ငံရဲ့ဥပဒေကိုလေးစားပြီးမှဒါအတိအကျလိုက်နာရမယ်ဆိုတဲ့ protocol တွေရှိပါတယ်ဒီအကန့်အသတ်တွေကြောင့်ဒီ UN အဖွဲ့အစည်းနဲ့တခြား INGO တွေမှာဒါခီးသွားဖို့အတွက်ပါမိတ်တွေလျှောက်ရတယ်ပြီးမှတစ်ခုခုကိုပို့မယ်ဆိုရင်လည်းပဲသူတို့မျက်စိအောက်ကနေတရားဝင်လှုပ်ဆောင်ရတယ်ဒီလိုမျိုး formal လှုပ်ဆောင်ချက်တွေကတကယ်မြေပြင်မှာလိုအပ်နေတဲ့အခြေအနေတွေနဲ့လုံးဝကိုက်ညီမှုမရှိပါဘူးသူတို့ကတော့ဒီတော်လန်ရေးနဲ့ပဋိပက္ခတွေကိုအကြောင်းပြပြီးမှဒီလူထုတစ်ခုလုံးကိုတိမ်ကြုံပြီးပြစ်ဒဏ်ပေးတဲ့ပုံစံမျိုးကိုသူတို့လုပ်နေတာဖြစ်တယ်မြန်မာပြည်တစ်ပြည်လုံးကိုလည်းပိတ်ဆို့ပြီးမှဒါအညာဒေသတွေရောတခြားဒီကချင်ဘက်တွေမှာရောအများကြီးပေါ့ဒါမျိုးပိတ်ဆို့ထားတာတွေကရှိတယ်သို့တော့သူတို့မှာကတော့နေဆက်ကနေထိုင်လျောက်ရနေကြတယ်ရခိုင်ဘက်မှာကြတော့ရေချောင်းရောအကုန်လုံးကိုပိတ်လိုက်တဲ့အချိန်မှာတော်တော်လေးကိုခက်ခဲကြပါတယ်ငကိုကလေးကလည်းဆင်းရဲစီးပွားရေးနှိမ့်ပါတဲ့ဒေသတွေဖြစ်တယ်ဒီထဲမှာဒီ UN အဖွဲ့အစည်းတွေကကျွန်တော်တို့လည်းသူတို့ကို reach out လုပ်တာပေါ့စကားတွေပြောတဲ့အချိန်မှာနေပြည်တော်ရန်ကုန်တွေမှာရုံးဖွင့်ထားတဲ့အဖွဲ့အစည်းတွေကသူ့ရဲ့သဘောတူညီချက်တွေကိုကြော်ပြီးမှမလုပ်ရဲမကန်ရဲဖြစ်နေတာပေါ့ဒါကြောင့်ကျွန်တော်တို့ကသူတို့ကိုလည်းအကြံပေးတဲ့ဟာတွေရှိပါတယ်မင်းတို့ရဲ့ဒီ formality တွေပေါ့အဲ့ဒါတွေကိုလိုက်နေမယ်ဆိုရင်တကယ်မြေပြင်မှာဖြစ်နေတဲ့ဟာတွေကအကုန်လုံး formal တွေမဟုတ်ဘူးအချင်းနေအစဉ်ပြင်းပြည်သလိုနီးလန်းတွေရှာပြီးမှလက်တွေ့ကြတဲ့ထိရောက်တဲ့အကူအညီကိုပေးဖို့အတွက်စဉ်းစားသင့်တယ်ဒါမှလည်းပဲဒါတကယ်လက်တွေ့ကြတဲ့ထိရောက်တဲ့အကူအညီတွေဖြစ်လာလိမ့်မယ်ကျွန်တော်တို့ဘက်ကတော့ဒီလူမျိုးမခွဲဘာသာမခွဲဘဲနဲ့ဒီမျှတတဲ့အကူအညီဖြန့်ဖြူးမှုတွေကိုလှုပ်ဆောင်ဖို့အဆင်သင့်ရှိတယ်ဆိုတဲ့ position ကိုလည်းကျွန်တော်တို့ပြောပြတယ်ပြီးမှဒီရခိုင်ဘက်မှာဒီလူမျိုးရေးဘာသာရေးပဋိပက္ခတွေကအများကြီးရှိတာကိုအဲ့ဒီထဲမှာ level ဝါဒဖြန့်နေတဲ့ဟာတွေတော့အများကြီးပေါ့သို့တော်လည်းပဲကျွန်တော်တို့ထိန်းချုပ်တဲ့နေမြေတွေမှာဒီလူမျိုးရေးဘာသာရေးပဋိပက္ခတွေဘာမှမရှိဘဲနဲ့မြန်မာစစ်တပ်ရှိတဲ့နေရာမှာပဲဒီပဋိပက္ခတွေမိတောက်နေတယ်ဆိုတဲ့ဟာကိုထောက်ပြပြီးမှကျွန်တော်တို့ဟာနှစ်နဲ့ချီပြီးမှအလုံးနဲ့သက်တွေပြခဲ့ပြီးဖြစ်တယ်နောက်ဒီဒေသတွေကိုလည်းကျွန်တော်တို့ထိန်းချုပ်လာတာနဲ့အများပို့ပြီးမှတည်ငြိမ်အောင်ကြိုးစားပြီးမျှတတဲ့အကူအညီတွေဟိုပူပေါင်းဆောင်ရွက်တော့ဖြစ်တယ်ဆိုတဲ့ဟာတွေကတော့ကျွန်တော်တို့အမြဲတမ်းပြောနေပါတယ်